အခုအရင်ဆုံးမြန်မာတခွင်အစီအစဉ်ကိုကြည့်ကြအောင်ပါတဲခုကန်လိုဘန်းပြေစကန်လိုခီးသွွားလုပ်ငန်းတွေအတွက်စီးပွားရှာအဆောက်အဦအနေနဲ့စနစ်တကျမရှိသေးတဲ့ခွာကျွန်းကိုလာလေကြသူတွေကျွန်းရဲ့သဘာဝအလှတွေမပြည့်စည်အောင်သတိထားစင်တယ်လို့ခွာကျွန်းစနစ်တကျဖွံ့ဖြိုးသားစေခြင်းနဲ့သူတွေကအကြံပြုကြပါတယ်။ပွင့်လင်းရာသီမှာဆိုရင်ဒီရခိုင်ပြည်နယ်ဂွားမြို့နယ်တွေကခွာကျွန်းကိုပြည်တွင်းပြည်ပခီးသွားတွေပို့ပြီးတော့လာရောက်လည်ပတ်ကြတာတွေ့ရပါတယ်။ဒါပေမဲ့လည်းစီကမ်းမဲ့အမိုက်ဆွန့်ပစ်မှုတွေခွာကျွန်းရဲ့အလှကြောက်ပန်းခိုင်တွေကိုချိုးဖောက်ယူမှုတွေကကျွန်းရဲ့ရေရှည်တည်မြဲလှပမှုကိုအကြီးအကျယ်ချင်းချောက်နေတယ်ဆိုပြီးတော့ဝေဖန်နေကြတာပါ။ဒီလိုအခြေအနေတွေကိုဘယ်လိုတားဆီးနိုင်ပါသလဲမြန်မာတခွင်အစီအစဉ်မှာမြင်းမခသတင်းအေဂျင်စီကကိုကောင်းမြတ်ဖြူတင်ပြပါလိမ့်မယ်ခင်ဗျာရခိုင်ပြည်နယ်ဂွားမြုံနယ်ထဲမှာရှိတဲ့ဂွားကျုံကိုတဆင်စကားတဆင်နားနဲ့ကြားတာအင်တာနက်လူမှုကွန်ရက်စာမျက်နှာတွေပေါ်မှာအဲ့ဒီကျုံကိုတွားရောက်လဲပတ်တဲ့နဲ့ဆိုပြီးပြောဆိုမှုတွေအများပြားရှိလာတာကြောင့်အခုချိန်မှာတွားရောက်လဲပတ်သူတွေကအရင်ကထက်အများပြားလာပါတယ်ဒါပေမဲ့ဒါဟာရန်ကုန်ကနေ6နာရီခီလောက်သာဝေးလာခြင်းတူတူဝေးဆောင်ကမ်းခြေ6နာကမ်းခြေတွေကိုတွားရောက်လဲပတ်သူတွေရဲ့ပမာဏထက်အဆမတန်နဲ့ပါပါသေးတယ်ဒီနေ့ပိုင်းတွေမှာကွာကျွန်းကိုအရင်ကထက်တွားရောက်လဲပတ်သူတွေများလာပြီးတဲ့နောက်မှာတော့အခုချိန်မှာဒေတာခံတွေအတွက်အလုတ်ကန်ခွင်လန်တွေအနည်းငယ်ပေါ်ပေါက်လာတာနဲ့အတူကွာကျွန်းရဲ့တဘာဝအလှတွေလည်းအနည်းငယ်ပြည့်စည်မှုတွေရှိလာတယ်လို့ဒေတာခံတွေကပြောဆိုနေကြပါတယ်။ကျုံမော်ကိုတွားတဲ့သူတွေဟာအမှတ်တွေဖြစ်ခဲ့တာဂျီအောက်ကတဘာဝကြောက်ပန်းခံတွေကိုချိုးဖက်ပြီးအိမ်ကိုယူဆောင်သွားတာတွေလည်းရှိနေတာကြောင့်ဒေတာခံတွေကကျုံရဲ့တဘာဝအလှတွေပြည့်စည်လာတာလို့ပြောဆိုနေကြတာပါ။ကွာကျွန်းဟာအခုချိန်မှာတဘာဝအတိုင်းပဲရှိနေပြီးလူနေတဲ့အဆောက်အုံရေလို့မရှိသေးပဲငါးဖန်းဆက်လေးရင်းခဏတစ်ဖြုတ်နားခုတ်ဖို့အတွက်သာစောက်ထားတဲ့ယာယီတဲငယ်နှလုံးတော့သာရှိနေတာဖြစ်ပါတယ်။ဒေတာကန်တယောက်ဖြစ်တဲ့ကိုအောင်နိုင်လင်းကတော့အဲဒီကျွန်းဟာအရင်တော့ကငါးဖန်းဆက်လေးတွေလောက်ပဲနားခုတ်ချရတဲ့နေရာဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်သွားလာမှရှိဘူးလို့ပြောရလဲဆိုတော့ချင်းပင်လဲသွားတယ်ပေါ့ဟိုလှမ်းကြီးလေထန်တော့အဲကျွန်းကြားထဲကနေကပ်ပြီးတော့ကျွန်းကွယ်နေတာပေါ့အဲလိုမျိုးဒီယာတိကြဟိုကမြောက်လေတားတိုက်လာပေါ့အားမျိုးဆိုရင်ဟိုဘက်တော့လေပင်လဲတဲ့ရေစခန်းနေထွက်ကြတယ်အားမျိုးချမထွက်နိုင်ဘူးကန်းအောင်ပြန်ဝင်စီကုံးနဲ့ကန်းအောင်ပြန်ဝင်စီကုံးတဲ့အခါကျသူကစီမကုံးအောင်အကန်းလေးမှာကတ်နေလိုက်တယ်ဒါတော့ပဲရှိအခုနောက်ပိုင်းမှာဒါခီးသွားတယ်တားများလာဒါကြောင့်ပြောကျွန်တော်နားထဲမှာတော့ပေါ့ကြားနေတာဘဲပဲလာလာလာလို့ရှိရင်ဘဲသွားလဲ၊ဂွားကျွန်းသွားမှာဒါပဲပြောနေကြတာဒါပြင်ဂွားကျွန်းနောက်တစ်ချိန်မှာစီရလာမယ့်နေရာဖြစ်တယ်ဆိုတဲ့တပောင်တွေလည်းရှိခဲ့ဘူးတယ်လို့ကိုအောင်နိုင်လင်းကအခုလို့ဆက်ပြောပါသေးတယ်အရင်ကလူတွေတော့ပြောဘူးတာပေါ့အရင်ကဖုံးကြီးပေါ့ဖုံးကြီးပြောတာကတော့ဂွားကျွန်းအင်းရတော့ဂွားကျွန်းမဟုတ်ဘူးပေါ့ဂွားကျွန်းဂွားဂွီလိုလဲခေါ်တယ်ပြောတယ်ကျွန်တော်စားအုပ်ထွက်မှာနေပါပေါ့ဖုန်းကြီးထုတ်ထားတဲ့စားအုပ်ထွက်မှာဖတ်ဖူးတယ်အဲ့ဒါကသူကခစ်စင်စစ်ဆက်ကနေပြီးတော့သူကဒီဂွားကျွန်းကဒီလိုမျိုးအရှိန်ကြလို့ရှိရင်ပဲဖြစ်နောက်တစ်ချိန်မှာပဲဖြစ်ဖြစ်သူကထင်ဖို့ကြော်ကြလာမယ်ကျွန်တော်ဂွားမှာဆိုတိန်ကုန်းဖျားရှိတယ်ပေါ့ဟမ်တိန်ကုန်းဖျားမျိုးလဲထားကြက်ပြံမကစီးရားလိမ့်မှာဆိုဒါမျိုးတွေရှိတယ်သမိုင်းနဲ့ရာသွန်းနဲ့လာဒါကြောင့်အဲ့ဒီလိုဧည့်သည်တွေအရင်ကထက်များလာတဲ့အတွက်ဒေတာကန်တွေအနေနဲ့ကွာကျွန်းရဲ့တဘာဝအလှတွေကိုပြည့်စည်အောင်ကြည့်ရွယ်ပြီးတတိပေးဆိုင်မှုတချို့ထောင်းတာအမိုက်တွေစုသိမ့်မှုနေရာတတ်မှတ်ပေးတာအိမ်နာတွေဆောက်လုပ်ပေးတာနဲ့တပ်အနေနဲ့မဖြစ်အောင်စီမံပေးတာတွေကိုလည်းပြုလုပ်ပေးဖို့စီစဉ်နေကြပါတယ်။ကွာမြို့နယ်အုပ်ချုပ်ရေးမှူးဖြစ်တဲ့ဦးအောင်မျိုးနိုင်ကတော့အစိုးရအနေနဲ့လည်းနောက်ပိုင်းမှာကွာကျွန်းရဲ့တဘာဝအလှတွေကိုပြည့်စည်အောင်ထိန်းသိမ်းသွားဖို့ရှိတယ်လို့အခုလိုပြောပါသေးတယ်။ဒီမှာတော့ရှိတာတော့ဟိုကမ်းသာကမ်းခြေရဲ့ကျွေးချိုင်ပေါ့။တာယာချိုင်ဆိုတဲ့ကမ်းခြေတစ်ခုရဲ့ကျွန်တော်တို့ကွာကျွန်းဆိုတဲ့ဥစ္စာရပါလိမ့်။ကျမင်းတုံးခုတော့ရှိတာပါဟုတ်သူတို့ဒီကွာကျွန်းဆိုတဲ့ဥစ္စာကတော့ဒီသဘောဝါအတိုင်းပဲထားရတယ်ဆိုတဲ့အတွက်ကျွန်တော်တို့ဒီစောင့်ရှောက်တယ်ဆိုတဲ့အပိုင်းတော့အစိုးရနေတော့မှဒါထင်းထင်းသားတယ်ဆိုတဲ့ဥစ္စာပဲရှိသေးတာပါလို့လောလောဆယ်တော့ဒါလူတွေများလာတဲ့နောက်ကြောက်တည်ဖဲ့တယ်ယူရမယ်ဆိုရင်တော့ဒါနောက်ပိုင်းကျရင်တော့ကျွန်တော်တို့ကကော်မတီဖွဲ့ပြီးတော့တခုပေါ့လေဟလာဟိုနှိုးစော်ပေးတာတို့မယူဖို့တားမြစ်ပေးတာတို့တန်းရဆိုင်ဟိုဆိုင်းဘုတ်တွေထောင်တာတို့ပေါ့လေဒါမျိုးတွေတော့ကျွန်တော်တို့လုံသွားမယ်လို့တော့ကျွန်တော်တို့စဉ်းစားထားပါတယ်ဒီတိုင်းတော့အတိုင်းပဲထားရှိမယ်ဆိုရင်တော့ဘယ်လိုပဲဖြစ်ဖြစ်ဒီနောက်နှစ်နောက်နှစ်တွေနောက်နှစ်တွေအချိန်ကြာရင်တော့ပို့ပြီးတော့စီကားကားနဲ့ထဲသွားလာနိုင်မယ်လို့လည်းယူဆပါတယ်အခုကျွန်တော်တို့ဒီပိတ်ရက်တွေဆိုရင်ပဲမနေ့6နိုင်9နိုင်လောက်ဆိုရင်ကျွန်တော်တို့ကဆက်နေနေနဲ့သွားပြီးတော့အခေါက်ခေါက်တို့ခေါက်ပြောင်းပါလိမ့်အဲ့လိုမျိုးသွားပြီးတော့ကြုံနေရတဲ့ဒီအဲ့လိုလုပ်ငန်းတွေရှိတာပါလိမ့်နော်အဲ့ဒါကြောင့်ဘယ်လိုပဲဖြစ်ဖြစ်ဒီတဘာဝတရားကိုဒီတိုင်းပဲထားမယ်ဆိုရင်တော့ဘလိုဖြစ်ဖြစ်ပြည်သူတွေအနေနဲ့ဒီကွာကျွန်းကိုဒါဟိုလာရောက်လည်ပတ်မယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်ဗျာ။ဒါအပြင်ဒေတာကံဖြစ်တဲ့ကိုအောင်နိုင်လင်းကလည်းအဲဒီလိုခီးသွွားတွေများလာတဲ့အတွက်ခီးတဲ့တွေအသက်အန္တရာယ်ကင်းဖို့အတွက်လှုပ်ဆောင်တင်တာတွေရှိသလိုခီးသွွားတွေဘက်ကလည်းအမိုက်တွေကိုစနစ်တကျဆုံးဖြစ်ဖို့လိုတယ်လို့လည်းအခုလိုပြောပါသေးတယ်။ခီးသွွားအများအပြားဘာလို့ပြောဘယ်ရပဲလာလာပေါ့ကိုနိုင်ငံသားပဲဖြစ်သမားနိုင်ငံသားပဲဖြစ်ဖြစ်ဒီကလာတဲ့အခါကျရင်ကိုအသက်အန္တရာယ်မဖြစ်ဖို့အတွက်ကိုအကာအကွယ်နဲ့သွားရတာများတယ်အဲ့ဒါဆိုတဲ့အခါကျကျွန်တော်ကွာမှာပဲကွာပဲဖြစ်ဖို့အဆောရပဲဖြစ်ဒီကွာချင်းကို
အဖွဲ့အစည်းတစ်ခုနဲ့ပေါ့အဲ့လိုမျိုးတီးခြားပြီးတော့လိုက်ဖို့ပေါ့အဲ့လိုမျိုးတွေတော့ရှိတယ်မှာအဲ့ဒါအနေနဲ့ကတော့ဂွားကျုံမှာတစ်ခုရှိရတော့ကျွန်တော်ဘလော့ဖြစ်လဲဆိုလို့ရှိရင်ဒီကပလင်းကိုဘာလို့ဆိုလို့ရှိရင်အသက်တကြပေါ့ဟိုကတောင်ပေါ်ရှိတယ်အဲ့တောင်ပေါ်နည်းပပမြေကြီးလေးပါလေးရက်မြုပ်ခတ်ဒါအမှိုက်တက်လိုက်ဆိုလဲမြေကြီးလေးပါလေးရက်မြုပ်ခတ်မိတုတ်ခတ်ဒါမျိုးဆိုပို့ပြီးတော့အဆင်ပြေပါလားဘာလို့ဆိုတော့ခါကြတော့အရင်တော့ကတော့လူအသွားလာတိတ်ရှိဘူးလေခုကနောက်ပိုင်းကလူကများလာများလာခါကြအမှိုက်ပိုများလာဘာစဲထုတ်တာအဓိကကျွတ်ကျွတ်အိပေါ့ကျွတ်ကျွတ်ကရဲရောက်သွားလဲပျောက်ပြတ်မသွားဘူးဒီတကံတယောက်ဖြစ်တဲ့ကိုကိုလင်းကတော့ကွာမျိုးနယ်မှာကွာကျွန်းတာမကတခြားလဲပက်ဆရာကန်းချီတွေလဲအများအပြားရှိနေတဲ့အတွက်ဒီတကံတွေအတွက်အလောက်ကင်ခွန်လန်တွေအများအပြားရရှိလာအောင်ဟိုတယ်ဆောင်တစ်ခုပေါ်ပေါက်လာဖို့လိုတယ်လို့လဲသူ့အမြင်ကိုအခုလိုပြောပါသေးတယ်ဟုတ်ဟိုတယ်ဆောင်ကြဖို့အဓိကပဲပေါ့ကျွန်တော်အစိုးရအနေနဲ့ကျွန်တော်လဲဒီတကံနေအနေနဲ့လဲအကုန်အားလုံးမျောလင်းနေကြတာပေါ့ဘာဖြစ်လို့လဲဆိုတော့ဟိုတယ်ဆောင်ကြမှာပဲအားလုံးလူရဲ့အလောက်ကန်ခွန်းလန်းနေလဲပေါ်လာမှုပေါ့အဲလိုမျိုးတွေတော့ရှိတယ်အဓိကတော့ဟိုတယ်ဆောင်ပေါ့ဘာဖြစ်လို့လဲဆိုတော့ဒီမှာနည်းနည်းအလောက်ကန်ချားပါလာတယ်လေဟိုအရင်ကလိုမျိုးအလောက်ကန်ကမပေါ်တော့ဘူးဟုတ်အလောက်ကန်ချားပါလာတယ်ဆိုတော့ပင်လဲမဟုတ်ဘူးဆိုလို့ရှိရင်ဒီလဲတွေဘာတွေကလဲတိတ်အဆင်မပြေတာရှိတော့လေခုတော့ထိုင်းတို့မလေးရှားတို့သွားကြတယ်ဟုတ်ဒီကန်းကြီးဟိုတယ်ဆောင်မှာကြာလာပြီးတော့သွားစရာမလိုဘူးလို့ထင်တယ်။ဟုတ်။အခုချိန်မှာတော့ကွာမျိုးနယ်ထဲမှာရှိတဲ့ကွာကျုံကိုပွင့်လင်းရာသီမှာနိုင်ငံခြားသားတွေမြန်မာနိုင်ငံအနှံ့ကကြီးသွားဧည့်သည်တွေသာမကကွာကျုံကိုမရောက်ဖူးသေးတဲ့ဒေသခံတွေလည်းသွားရောက်လည်ပတ်နေကြပါဗျ။ကြီးသွားဧည့်သည်တွေဟာအဲ့ဒီကွာကျုံကိုသာမကကွာမျိုးနယ်ထဲမှာရှိတဲ့ကွာကန်းကြီး၊ကန်းတရာကန်းကြီး၊ဇီးကုံကန်းကြီး၊ကျူချိုင်ကန်းကြီးစတဲ့နေရာတွေကိုလည်းသွားရောက်လည်ပတ်နေကြပါဗျ။ဒါကြောင့်ဒေသခံတွေအနေနဲ့ကွာမျိုးနယ်ကိုကြီးသွားမျိုးတော်တစ်ခုဖြစ်လာဖို့လည်းမျှော်လင့်နေကြပြီးနောက်ပိုင်းမှာအလုတ်ကန်ခွန်းလန်းအများအပြားထွက်ပေါ်လာဖို့လည်းမျှော်လင့်နေကြပါတယ်ကျွန်တော်ကောင်းမြတ်ဖြိုးပါမြမခသတင်းအေဂျင်စီကနေ VOE ကိုပေးပို့ထားတာပါ